အဲ့ဒီနှကောင်းတစ်ခုနဲ့ပြိတ္တကိုပြိတ္တကိုဆွဲကြိုင်လှုပ်သွားတာအဲ့ဒီနဲ့နည်းနည်းဆိုဟိတ်နည်းနည်းဆိုတောက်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 ဖြစ်သွားမယ်ဇက်ဇက်ဇက်အဲ့ဒါဇက်ဇက်ဆိုဟိတ်ကအပိတ္တနည်းနည်းဆိုဖြစ်ကုန်အောင်လာလေးလေးအဲ့ပို့ပြီးတော့နည်းနည်းကြက်လာလေးမကြက်လာလေးလို့နှလုံးသားတွေကျင်းမြောက်ကြက်အော်အဲ့လိုထည့်ပြောနှလုံးသားထည့်ပြောဦးလေးရေရှင်တော်ရှင်တော်ဆိုအဲ့လိုတဲ့ဘောင်းနေကျင်းလာဘောင်းနေကျင်းလာဘိုင်းနီကျူးဘိုင်းနီဟဲ့ဘာလို့ဖင်လာခိုင်းတာအော်ဒီခါလေးပတ်တာပါဒီဖင်အောင်ရောက်ပါကတော့ကျွန်တော်တို့ဒီလိုပဲကျွန်တော်ပြီးတိုင်နေတာဟမ်ဝါထွေးမြန်မုံကျုံကျုံလို့ပါပဲရှောင်းနေမရှိပါဘူးမဟာမရှောင်းတာများတယ်ဟိုလိုပြောတယ်မရှောင်းတာများတယ်ဟောဦးလေးရှောင်းငတ်နေမှာဆိုလို့လေအရှောင်းပါတယ်ပြောပြောမနောက်နေမြန်ရှောင်းနေဟုတ်တယ်ဟုတ်လေဒါနေတော့လာပြီဦးလေးတော့ပြီတန်ကားပေါက်တတ်နေတယ်လို့ထင်းသေးတယ်ဒီတစ်ပတ်တော့မရဘူးဘုန်းကြီးကပြန်ရှိခါလေးကဘသူကမြိုက်စင်နေလို့လဲလို့ဘုရားမင်းနေတာဟုတ်လားအဲ့လောက်ကြီးမပြောနဲ့လေဟိုကပြိတ္တတွေကကိုတမျိုးမြင်သွားမှာပေါ့ဒီတူကကိုရှင်းပြတော့သူလည်းအခုတည်းကဒီကဘာမှယူထားတာမိမတွေချိုးပြီးတော့ဟာဟိုမကြည့်နေကြတယ်အများကြီးပဲအဲ့ကမှလည်းကိုမိမပါတော့ဒါလည်းပြီးသွားပြီလေဒါဘာမှယူထားတာလိုင်စင်ယူထားတာဟိုလေရေးရတော့မျက်ရည်တော်တွေ့တယ်လေအဲ့ကြည့်တယ်ကြည့်တယ်ကြည့်ပြီးတော့ဆဲတာတွေကလည်းပါအထူတောင်းနေတဲ့ခါမှားရင်ကြည့်ရအောင်ဘယ်မှာကြောက်ရလဲကြောက်ရမှာမဟုတ်ဘူးကြောက်ရမှာမဟုတ်ဘူးဒါ respect ထားတာပေါ့ဒါကြောင့်သူအိစပတ်ပါထားပေးတယ်ခီးသွားလို့ရအောင်ဆိုခီးပတ်ပြီးတရားတော့ခီးကနာကိုချပြီးသားဟုတ်လေဦးလေရစ်တွေရှိလာရောအော်ပြင်ပြီးအဲ့ခုနလိုပေါ့ကောင်းမလေးနဲ့ပတ်သက်တာပဲဒါပါလေဟာကလေးတွေနဲ့ပတ်သက်ပြီးအမေးတာချီးပြီးရလာပေါ့ညာကောင်းမလေးနဲ့ပတ်သက်ပြီးရဲ့ရှိသေးတယ်ဗောဒီရှိရှိတယ်ရှိတယ်ရှိတယ်ဟုတ်ရှိတာမိမလည်းသူ့အနေနဲ့သူရှိတာဗောဟောမထင်ရဘူးလေတောက်ဝင်းတူတာရှိတယ်လို့ပြောဟာဘာပြောတာဟောမျက်ရောင်ကြားရောဒီလိုပါပဲဟောနည်းနည်းဟောင်းလာလေးလေးအဲပို့ပြီးတော့နည်းနည်းကြက်လာလေးလေးဟာကြက်လာလေးလို့နှလုံးသားတွေကျင်းမြောက်ကြက်ဟောအဲ့လိုထည့်ပြောနှလုံးသားထည့်ပြောဦးလေးရရှင်တော်ရှင်တော်ဆိုအဲ့လိုတဲ့ဘောင်တွေကျင်းလာဘောင်တွေကျင်းလာဟမ်အဲ့ကျင်းလေးကြိုက်တော့တယ်နော်တက်ကြည့်လာလေကြက်လာကြက်လာပိုကြက်လာကျင်းကြက်လာနှုံးသားနှုံးသားနှုံးသားတွေပိုကြက်လာဘာနေပြမဘာနေရောနေတာလဲလို့ခလေးတွေမင်းတို့လိုက်ပြီတော်ပြီလို့တော်ပြီတော်ပြီမြင်းတွေထွက်လာပြီမတ်တရားလေးတစ်ခုလာတယ်ပြောပြပါဟာမတ်တရားပုံမပုံမလိုက်ဖို့လားလေမတ်တရားပုံမတစ်ခုပဲရှိရှိဟိုးတောင်းပါမအဲ့လိုကမင်းရောက်တာပြီးတွားတော့ချားတာကိုကတောင်းအောင်မနေရဲမင်းသားတောင်းထိတ်မနေရဲမင်းသားရှိတဲ့ကြီးတွားကြတာသူနဲ့ကိုနဲ့အပြန်ကတော့ကိုကကားမပါသွားဘူးအမင်းသားကနဲ့သူလိုက်ပို့တာအဲမချေတော့ပြည်ပြီးရင်အတွားအဲ့တောင်းပေါ်ပြန်သွားအောင်မကားပြန်သွားအောင်မင်းသားကားယူလာတာတောင်းပေါ်တယောက်ထက်ပြန်ထားအောင်တိတ်မရှိပါအချင်းကည3နိုင်လို့တော့ကြီးမချင်းမတင်ကြီးကုန်လို့ရှိตัวไปตัวละ6เท่เลยเอ้ยจอกเลยเอ้ยจอกบ่งาแล้วจอกตาเว้ยだแม้กูนี่โกถ่าพี่ก็ไม่ตั้วนี่แหละกูมาตริยาจนเดียวได้เปลี่ยนมาจอกเนี่ยเปลี่ยนเลยเดียวได้จนหูออกก็ปัดเปลี่ยนโบเปลี่ยนไม่ได้ดอกหูออกตาบ่มาปัดดอกไอ้จอกบ่ามาก็ดูเล่นไปแล้วก็แล้วสีดีกุมมาป่ะกุมกุมมาสีสีกุมนะอะไรอ่ะมาเปียอ่ะมาเนี่ยมาเอาเอ้ยบ่จอกๆบ่อเมียหนองถั่วอูเลยอูเล่3นาทีทูนี่ใช่ป่ะว่าจောက်ดาวพยาธิได้อยู่ว่าอู้จ่อชูโดดานี่ฟินเฮาเดอะอะแล้วเนี่ยมลาบ่เนาะตู้เตี่ยวได้ท้าได้อูเล่โหปูได้เฉยมั้ยอันนี้หนูดาวมาได้โหอ่ะทุบไปดาวมาเลยครับไม่มาเลยธรรมะอีกอย่างนี้ชายสร้างเนี่ยนี่เราพวกบาตารพวกบาပြောပြီးတော့เนาะပြောပြီးတော့มาตัวเราก็มาตะกาถามไปแล้วตู้ก็บาเราเนี่ยแหละกูเล่นตัดตาว่าเราก้าวโหงเนี่ยไปไล่ได้ไอ้นอกไปတော့บาเพื่อนเลยกูเล่นถั่วปีได้ครับนะป้าตัวกันนะป้าตัวกันกูธรรมะจောက်เลยตัวเตยจောက်အဲ့တော့ကြောက်ကြောက်နဲ့ပြန်အမှုတော်ပြေပါတယ်အမတ်တရားပါတော့အမတ်တရားပါတယ်အဲအချောက်မခံဘူးတခါမှချောက်ခံဘူးလားချောက်မခံဘူးနော်လေ့ကျင့်ရမှာလေ့ကျင့်ရတယ်တွေ့ကြည့်ဦးတွေ့ကြည့်ဦးလို့ပြရမှာလောပါဘာဒီပြောနေရလဲတရေချောက်ခံဘူးလားမေးတာအချောက်မခံဘူးဘူးလို့ပြောတာအဲ့ဒါအတွေ့အကြုံတွေ့ကြုံတွေ့ပါအဲ့လိုတချို့ကတရေချောက်ခံတယ်ဘာညာဆိုတာကံနေလို့အတွေ့အကြုံတွေ့ကြုံဟောအတွေ့အကြုံဟာဘယ်လိုခံဘူးလားမလို့လေလို့ဟဲ့တကယ်မြင်အောင်မြင်ဘူး Disclaimer Disclaimer ဘာလို့ဖင်လာခိုင်းတာအော်ဒီခါလေးပတ်တာပါဒီဖင်အောင်ရောက်ပါကတော့ကတော့ကတော့ဦးလေးဒီလိုပဲကတော့ပြီးတိုင်နေတာဘာကြောင့်လဲဒါဘလိုပဲဖြစ်အမြဲတွေ့ရင်ပျော်နေရတာ
ဒီမျက်နှာယူကြည့်ပြီးတော့ဒါယူတေချာမကြည့်နိုင်ဘူးငငငငငနောက်လေးယူအကြည့်ပြီးတော့ပြောနောက်လာမကိုင်းနဲ့နောက်တော့ရှင်နောက်တော့ရှင်လို့မကောင်းအဲ့ဒီပိတ်တဲ့နှုတ်ဆက်လေအေးနှုတ်ဆက်မယ်အဲ့ဒီနှာခေါင်းတစ်ခုနဲ့ပိတ်သက်ကိုပိတ်သက်ကိုဆွဲကြိုင်လှုပ်သွားတာအဲ့ဒီနဲ့မင်းနဲ့ဆိုဟိတ်မင်းနဲ့ဆိုတောက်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 ကျသွားမယ်ဇက်ဇက်ဇက်အဲ့ဒီဇက်ဇက်ပိတ်ကအာပိတ်တဲ့နှုတ်ဆက်ဖြစ်ကုန်နှုတ်ဆက်နှုတ်ဆက်ပိတ်တဲ့ကြီးဘာလဲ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 ကဲတော့ကဲတော့ပိတ်တဲ့ကြီးများတောင်းညာလေးဟုတ်တယ်အော်အေးကျွန်တော်ရေတန်းကြောင်ညာလေးပိတ်စာကိုကျွန်တော်ရှင်းရတာနေမယ်ကျော်လေးကြည့်တာပါနာမည်မသိသေးဘူး Threat Devin Threat Devin 9 ဟောဒါကင်ပြလိုက်ပါဘယ်ကိုလေးဖတ်တတ်တာမဟုတ်ဘူးဘယ်နာရောကင်ရဲနေတာရတယ်ကိုမမမီလာပါလေဖတ်ပြလိုက် Threat ဘယ်လေးဘယ်လောက်စိတ်ဝင်တော့ Threat Devin Devin 9ကြည့်တော့ကြည့်တော့ထွက်အပိပါအပိပါလို့ပြောချင်ပါတယ်ကျွန်တော်နေရာလေယေစုတက်ပါတယ်တော့ဓာတုပေးတာလဲကေရှင်းပါတယ်အော်ယေတက်ပါဆိုဘယ်လိုဓာတုပေးတာဒီပါပါလဲလို့ဘလတ်စိတ်ဒီပါဒီပါပါဆိုလို့မပါအမိုက်တော်မပါဘူးအော်ယေတက်ပါဆိုစစ်ပြီးမတေချာပို့လောက်တာဘယ်ကတော့စစ်တကောင်းနဲ့ထက်တာလားဘယ်စစ်တကောင်းနဲ့ယေစင်းနဲ့ထက်တာယေစင်းနဲ့နေရာဟိုဘာလဲမဟုတ်လဲမိမတဲ့ယေအိုးလဲမဟုတ်လေဒါယေတက်ဘူးလေယေတက်ဘူးယေတက်ဘူးအဲ Big 7 Big 7ပြောပြပြောကြည့်ပြီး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 လူနီယအဲလူနီယအဲလူနီယအဲအိမ်ပါလက်ကြံလေးတရားဝဲရှိရှိတော့လက်ကြံတရားဝဲရှိတော့ရှိတော့နော်ကောင်းတမီးတော်တမီးတို့ခေါ်တာမဟုတ်ငါတို့ကဟဲ့သူများပစ္စည်းလေးလို့ခေါ်တာချိန်နေကြသူများနောက်ပါပါတယ်အဲကြောင့်ဟဲ့တမီးလို့ဘယ်တော့မှမခေါ်ဘူးဟဲ့သူများပစ္စည်းလေးအဲ့လိုခေါ်တာတားကြတော့တားလို့မခေါ်ဘူးဟဲ့တရိတ်ဆိုင်ကြီးနွားကြီးဟောဒီကောင်ယုံရတော့မလင်းကလို့ပဲကြံရတော့မလင်းအဲကြောင့်အဲ့တော့ပေးတတ်ကြီးယုံလာကန်တာတွေဖယ်ထားလို့ကျွန်တော်တို့ကိုအားပေးနေတဲ့ပေးတတ်ကြီးဟုတ်တယ်နော်ကကြည်တုံးမပေးမကြော်လှနိုင်ကြပါသေးဟုတ်ပါတယ်အားလုံးပဲဒီနေ့ကျော်သူကမေတ္တာပို့တာပါပဲမေတ္တာပို့တာပေးပါတယ်ဒီတံမူလေးတောက်တိုင်းကျွန်တော်တို့ရောအမြဲတမ်းသတိရပါတယ်လေးရပေးပါလို့ပြောချင်ပါတယ်အားလုံးပဲစိတ်အီးချမ်းသာခြင်းကိုကြီးကြပါခြင်းနဲ့ပြည့်စုံနိုင်ကြပါစေ Traffic Hey ချက်ချက်ဟုတ်ပါ Traffic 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 9 Okay